ကျေးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2568နှစ်ကောဇာတက္ကရာ1385ခုနှစ်တော်တနင်္လာဇန်9ရက်2023ခုနှစ်စက်တင်ဘာလ19ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖျားတော်ကွယ်လွန်သူဦးမော်ဦးမြင့်အာယေစု၏ဇနီးဒေါ်မမိုးအောင်မိသားစုဥဟုတ်လိုင်းအတွက်မွေးနေ့အထိမ်းအမှတ်ဖြင့်ဒေါက်တာမမော်မြင့်မိသားစုကွယ်လွန်သူဖခင်ကြီးဦးခင်မောင်မိခင်ကြီးဒေါ်တင်တို့အာယေစု၏သမီးမယင်မွန်၏မွေးနေ့အလူမိခင်ကြီးဒေါ်အေးဆွေအားမှုထား၍ကိုစိုးမင်းဝမ်းဒေါ်ချောချောမိသားစုကိုမျိုးမဆင်မာဝင်းမိသားစုမှကိုမျိုး၏42နှစ်ပြည့်မွေးနေ့လူအဖိုးဖွားနှင့်မိဘနှစ်ပါးတို့အာယေစု၏ဒေါက်တာဦးကိုတာကိုဇော်မင်းတို့အာယေစု၏ဒေါခင်နှော့၏မိသားစုဦးစီတူအောင်ဒေါက်တာအေးနန္ဒာဝင်းမိသားစုကွယ်လွန်သူမိဘနှစ်ပါးအာယေစု၏ကိုချိုကြီးမိသားစုနှစ်ဖက်တော်ဘိုးဘွားများအာယေစု၏ဦးသန်းစင်ချိုဒေါ်စပယ်မိသားစုဥခင်ရွှေဒေါ်မီလိုင်မိသားစုဦးအောင်လှိုင်ဒေါခင်စန်းမိသားစုမှာဒေါခင်စန်း၏82နှစ်ပြည့်မွေးနေ့အလူဒေါ်ညော့ခင်တာရဲတော်9နှစ်ပြည့်အာယေစု၍နှစ်ဖက်တော်မိဘများယေစု၏ဦးအောင်မျိုးဦးဒေါ်မြင့်မြင့်နွယ်မိသားစုဦးဆက်ငွေတောင်းဒေါ်နန်းရွှေကြည်မိသားစုကွယ်လွန်သူမိဘနှစ်ပါးနှင့်ခင်ပွန်းဦးသန်းနိုင်တို့အားယေစု၍ဒေါ်တီတာဝင်းမိသားစုမောင်ထက်လင်းကျော်တစ်နှစ်ပြည့်မွေးနေ့အဖြစ်ဒေါက်တာဒေါ်ရီမိသားစုကွယ်လွန်သူမိဘဘိုးဘွားများနှင့်ဆွေမျိုးများယေစု၏ဒေါ်မိမိလေးဒေါ်ကြည်ကြည်တန်းမိသားစုကွယ်လွန်သူမိခင်ကြီးဒေါ်ညိုခင်အားယေစု၏အဖဦးမောင်ကြိုင်နှင့်သမီးများကွယ်လွန်သူဦးညံလင်းအားယေစု၏ဇနီးဒေါ်ဝင်းပပလင်းမိသားစုဖခင်ကြီးဦးခင်မောင်ဝင်း9နှစ်ပြည့်ကောင်းမှုကုသိုလ်အပြည့်သမီးများကောင်းမှုဒေါခင်စန်းမီမိသားစုတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဘုရားတပည့်တော်ခြေတော်သောဥခရဲ့ရိုသေစွာလျှောက်ထားအပ်ပါပြီဗျာသာသနာတော်နှစ်1565နှစ်ကောဇာတက္ကရာ1385ခုနှစ်တော်တရလဇန်5ရက်2023ခုနှစ်စက်တင်ဘာလ19ရက်အင်္ဂါနေ့ည၌အွန်လိုင်းမှာဟောကြားတော်အရိယဓမ္မေအဝိနိတောဒီပဲဖွင့်ဆိုချက်အပိုင်းနှစ်အကြောင်းတရားဒေသနာတော်အကျိုးမဲ့ကိုဖြစ်စေနိုင်တဲ့မကောင်းမှုအကုသိုလ်တွေနဲ့ပတ်သက်လာလို့ရှိရင်ပထမကြိုးစားရမှာကမိမိရဲ့ရင်နဲ့နှလုံးနဲ့မရောက်အောင်ပိတ်ဆို့ရမှာဖြစ်တယ်ပိတ်ဆို့ဖို့ပိတ်ဆို့နည်းကိုမနေ့က5မျိုးရှင်းပြခဲ့နော်ပိတ်ဆို့ရမယ်မဖြစ်အောင်ပိတ်ဆို့နိုင်အောင်ကြိုးစားအထောက်ဖို့အဲ့ဒါကိုသဝရလို့ခေါ်တယ်ပေါ့သဝရဝိနည်းအဲ့တော့ပိတ်ဆို့လို့မနိုင်ဘူးဖြစ်လာတယ်ဆိုရင်မလုပ်ရမလဲဆိုဖက်ရှားပြဖို့ကြိုးစားရမှာဖြစ်တယ်ဒါထုံးစံမယ်လေကိုယ့်ရဲ့နဲ့မရောက်အောင်ပိတ်ဆို့ထားရမယ်ကာကွယ်ထားရမယ်ကျွတ်တင်ပြီးတော့ပြင်ဆင်ထားရမယ်ရောက်လာရင်လည်းရှင်းထုတ်ပြရမယ်လို့ဆိုလို့ပေါ့အဲ့တော့ရှင်းထုတ်ပြတဲ့အခါမှာရှင်းထုတ်ပုံရှင်းထုတ်နေရတယ်ပဲ5မျိုးရှိတယ်ပိတ်ဆို့ပုံ5မျိုးရှိတယ်လို့ဖက်ရှားခြင်းဆိုတဲ့ပဟာနာသဝရ5မျိုးရှိတယ်လို့အဲ့တော့စာပေကျမ်းကမှာသဝရဝိနည်း5မျိုးနဲ့ပဟာနာဝိနည်း5မျိုးဆိုပြီးတော့ဒီလိုသုံးနှုန်းပြီးတော့ဖော်ပြ
နှစ်ခုစလုံးဟာဝိနည်းဆိုတဲ့အဓိပ္ပာယ်ကဖယ်ရှားပြစ်ခြင်းဆိုတဲ့အဓိပ္ပာယ်ရတယ်အဲ့ဒီဖယ်ရှားပြစ်မှုဟာသံဝရဆိုတဲ့စိုးပိတ်ပြီးတော့ဖယ်ရှားတာလည်းတစ်ခုရှိလာတာကိုထုတ်ပြီးတော့ဖယ်ရှားပြစ်တာလည်းတစ်ခုမဖြစ်ခင်ကစိုးပိတ်ရမယ်ဖြစ်လာတဲ့အခါမှာဖယ်ရှားပြစ်ရမယ်ဒါအကုသိုလ်ဖယ်ရှားဖို့ဖယ်ရှားနေတယ်ဒီလိုပဲခွဲခြားပြီးတော့ဟောတာပဲဖြစ်တယ်နော်အဲ့တော့ဒီနေ့ဘာဟာဝိနည်းလို့ခေါ်တယ်ဖယ်ရှားဖို့ဖယ်ရှားနေငါမျိုးကိုမတတ်ကြရအောင်နံပါတ်1ကတတိငါအာဟာနာတတိငါဘာဟာနာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒိဗေနာလက်မှုအသုံးနဲ့ပတ်သက်ပြီးတော့လွဲမှားနေတာရှိတယ်ပေါ့မြာစုကတတိငါကိုဘယ်လိုနားလဲတော့ဆိုတခဏဆိုတဲ့ဒိဗေနားလဲနေနော်တတိငါကိုတခဏလို့နားလဲအဲ့ဒါကမှန်မှုမာရွေးနေတဲ့ဒိဗေတတိငါဆိုတာတခဏကိုပြောတာမဟုတ်ဘူးနော်အဲ့တော့အဓိပ္ပာယ်ကတစ်မျိုးစီပဲအဲ့ဒါကိုလူတွေကစာပေတွေမှာရေးသားကြတယ်ပြောဆိုကြတယ်တတိယကကြုံတွေ့တဲ့အခါမှာတို့ဆိုပြီးတော့အဲ့လိုရေးကြတယ်အဲ့ဒါမာနေတော့တကယ်ဖြစ်တဲ့နာကတခဏလိုပဲရေးရမှာဖြစ်တယ်ခါကိုင်းနဲ့အာကြီးနဲ့ပေါင်းပြီးတော့တခဏလို့ပဲပြောရမှာတတိငါဆိုတဲ့အသုံးကမာနေတယ်နော်အဲ့တော့ဒါကိုအမှန်ဖြစ်အောင်မသားဖို့လိုအပ်တယ်လောကမှာဒီလိုပဲအမှားကိုဆက်သုံးနေတာတွေလည်းအများကြီးပဲနော်အမှားကိုအမှားမသိလို့ရှိရင်လူတွေအဲ့ဒီအမှားကိုပဲဆက်လက်ပြီးတော့သုံးပြုနေကြတာရှိတယ်ပေါ့အဲ့တော့တရေငါရဲ့အဓိပ္ပာယ်ကဘာတော့တရေငါဆိုတာသက်ကလုံးနှလုံးပေါင်းတာဖြစ်တယ်ဒါဆိုတဲ့လုံးရဲ့အင်္ဂါဆိုတဲ့လုံးရဲ့ဒါအင်္ဂါဒါဆိုတာကထိုးဆိုတဲ့အဓိပ္ပာယ်ရတယ်အင်္ဂါဆိုတာကြောက်တရားဆိုလိုတာကဆိုင်ရအကြောင်းတရားနဲ့ကျိုးမဲ့ဥဆိုင်ရဖယ်ရှားသွားတယ်ဥပမာမဲ့ဆိုတော့အမောင်ကိုဖယ်ရှားခြင်းဗါနဲ့ဖယ်ရှားအလင်းနဲ့ဖယ်ရှားလို့ဆိုလို့နော်မောင်ကိုဖယ်ရှားခြင်းအလင်းနဲ့ဖယ်ရှားအတန်ကိုဖယ်ရှားခြင်းတိတ်ဆိတ်ငြိမ်သက်မှုနဲ့ဖယ်ရှားအဲ့ဒါဆိုင်ရအကြောင်းနဲ့ဖယ်ရှားတာလို့ဆိုလို့အဲ့ဒီအိဗေကိုမရပါဖြစ်တယ်ဒါကြောင့်မို့တတိယကမဟာနာဆိုတာတခဏအဲ့ဒါမဟုတ်ဘူးဆိုင်ရအကြောင်းတရားတွေနဲ့ဖြစ်ပေါ်လာနိုင်တဲ့မကောင်းကျိုးကိုပေးတဲ့အရာတွေကိုဖယ်ရှားပစ်တာသူ့ကြောင့်နဲ့သူဖယ်ရှားတယ်လို့ဆိုလို့ပေါ့အဲ့ဒီပဲကိုမှတ်ရထိုးအကြောင်းနဲ့ထိုးဖြစ်ပေါ်လာမယ်ဆိုကြတွေကိုဖယ်ရှားပစ်တာသူကလည်းသူဖယ်ရှားတာသူကဒီအကြောင်းတရားဒီတစ်ခုပဲဖယ်ရှားလို့ရတယ်ဥမာမဲ့ခေါင်းကိုက်နေတယ်ဆိုတဲ့ဒုက္ခကိုစေတောက်ပြီးဖယ်ရှားတယ်တော့ကိုက်ခဲနေတာကိုပြောင်းလုပ်တာအဲ့ဒါမျိုးဆိုလို့တတိငါဆိုတာဆိုင်ရအကြောင်းနဲ့ဖယ်ရှားတာသူ့အကြောင်းသူ့လို့သူ့ဟာနဲ့သူ့လို့အောင်လူတယောက်ဟာစားလောင်နေတယ်အစားကျင်နေတယ်
စားခြင်းစားပေးခြင်းဖြစ်စားလောက်ခြင်းကိုဖယ်ရှားရေငတ်နေတယ်ဆိုရင်ရေတောက်ပေးခြင်းဖြစ်ဖယ်ရှားအဲ့ဒါမျိုးဆိုလို့တဲ့တတေငါပါဟနာဆိုတာနော်ဆက်ရအကြောင်းနဲ့ဆက်ရထိရောက်မဲ့ဖြစ်ပေါ်လာတဲ့အနေအထားတွေကိုဖယ်ရှားပေးတာအဲ့တော့တတေငါပါဟနာနဲ့ပတ်သက်တာဝိပဿနာဉာဏ်နဲ့ပတ်သက်တယ်ဒါကြောင့်မို့တတေငါပါဟနာဆိုတာဆိုပါစို့ဥပမာတစ်ခုပြောအောင်အတိစ္စမပြဲဘူးလို့ရှုမြင်ခြင်းဖြင့်ပြဲတယ်လို့ထင်တဲ့အထင်ကိုဖယ်ရှားပြတာအဲ့တော့မပြဲဘူးလို့ရှုတဲ့အသိဉာဏ်ကပြဲတယ်လို့ထင်တစ်ခုဖယ်ရှားတာဖြစ်တယ်ဒုက္ခကိုရှုမြင်ခြင်းအပြင်ဒုက္ခဆိုတဲ့အထင်ကိုဖယ်ရှားတာနတ္တလို့ရှုမြင်ခြင်းဖြင့်အတ္တလို့ထင်နေတဲ့အထင်ကိုဖယ်ရှားတယ်ဒီလိုဆိုလို့လေနော်တဲ့ငါရဲ့အဓိပ္ပာယ်ကဒီအဓိပ္ပာယ်မျိုးသူ့အကြောင်းနဲ့သူကသူဖယ်ရှားပြတာအဲ့ဒါကိုတဲ့ငါပါဟနာတခုတည်းနဲ့အကုန်လုံးလုပ်လို့ရတာမဟုတ်ဘူးဆရာအကြောင်းတရားတွေနဲ့ဖယ်ရှားပြတယ်လို့ဒီလိုဆိုလို့လေအဲ့ဒါတဲ့ငါပါဟနာအဲ့ဒီတဲ့ငါဆိုတဲ့စကားလုံးကိုမှတ်အောင်သုံးရမှာဖြစ်တယ်ပေါ့နော်ဟုတ်ပြီစာပေကျမ်းကမှာဖယ်ရှားခြင်းဆိုတဲ့ပါဟနာဝိနည်းကို၅မျိုးပြထားတဲ့တဲ့နံပါတ်1ကတဲ့ငါပါဟနာထို့အကြောင်းဖြင့်ဖယ်ရှားခြင်းအတိတ်ပဲလို့ထို့အကြောင်းဖြင့်ဖယ်ရှားခြင်းတနည်းအားဖြင့်အဆင့်လိုက်ဖယ်ရှားသွားခြင်းဆိုင်ရအကြောင်းတရားဖြင့်ဖယ်ရှားသွားခြင်းဒီအတိတ်ပဲကိုပြောဆိုလို့တယ်အဲ့ဒါကိုစာပေကျမ်းမှာ14မျိုးထိအောင်ပြထားတယ်14မျိုးလုံးဟာဝိပဿနာဉာဏ်နဲ့ပတ်သက်တယ်ပေါ့တိကနေစပြီးတော့မှတ်ကြမယ်ဆိုရင်တတေငါပါဟနာဟာဝိပဿနာဉာဏ်နဲ့ဖယ်ရှားတာနဲ့ပတ်သက်တယ်ပေါ့ဝိပဿနာတရားအထုတ်တဲ့အခါမှာအစင်လိုက်ဖယ်ရှားသွားသည့်အတွက်ကြောင့်လူတွေရဲ့တဏ္ဍာမှာဖြစ်နေတဲ့မာယွင်နဲ့အတွေ့တွေမာယွင်နဲ့အမြင်တွေဟာအစင်နဲ့ဆိုင်လင်ပြောက်သွားတယ်တစ်စင်ပြီးတစ်စင်ပြောက်သွားတယ်လို့ဆိုလို့အဲ့ဒီမှာနံပါတ်1ပြောမယ်ဆိုလို့ရှိရင်ဝိပဿနာအလုပ်ကိုစလုပ်ပြီးဆိုရင်ဝိပဿနာရဲ့အာယုတ်တိယုံနာတာဖြစ်တယ်တကယ်ရှိတာလည်းပဲယုံနေတာပဲဖြစ်တယ်ယုံနာပေါ်မှာအများစုကအတဝါလို့ထင်နေတာဖြစ်တယ်သို့မဟုတ်ကိုငါလို့ထင်နေတာဖြစ်တယ်သူတစ်ပါးလို့ထင်နေတာဖြစ်တယ်ငါဟာလို့ထင်နေတာဖြစ်တယ်သူဟာလို့ထင်နေတာဖြစ်တယ်တကယ်ကတော့ယုံနာဘာဝတရားတသက်တာဖြစ်တယ်အဲ့တော့တော်ဝါဆိုတာမရှိဘူးယုံနေတာနဲ့အမျိုးသားရှိတယ်ဆိုတာအဲ့ဒါကိုနာမရူပဝဝဋ္ဌနေနတက္ကယဒိဋ္ဌိယပါဟနံကိုဆင်ញင်သုံးသပ်ကြည့်လိုက်တဲ့အခါမှာ physical body ကယုတ်တရားထို physical body ကိုမိပြီးတော့ဖြစ်နေတာကြီးအနတ္တရားဆိုလိုတာကအာယုန်နဲ့ဆက်သွယ်ပြီးတော့စားခြင်းတောက်ခြင်းသွားခြင်းလာခြင်းဆိုတဲ့အရာတွေမရှိတာကယုတ်တရားစားခြင်းတောက်ခြင်းသွားခြင်းလာခြင်းနဲ့ဆိုတဲ့အရာတွေကနန္တရားနော်ယုတ်တရားကစားခြင်းနဲ့ဆိုတာမရှိဘူးစားခြင်းကနန္တရား
ဘောဒီနဲ့မိုင်လူရဲ့ယုတ်ခန္ဓာကိုယ်ကြီးနဲ့အသိစိတ်တို့ဆိုပါစို့အဲ့ဒီနှစ်ခုလူတိုင်းဟာစဉ်းစားကြည့်လိုက်ပဲဆိုရင်အဲ့ဒီနှစ်ခုပဲရှိတာမသိတဲ့အထီကိုတရကြီးကတစ်ခုသိတဲ့နတ်တရားကတစ်ခုကိုယ့်ကိုယ်စဉ်းကျင်စဉ်းစားကြည့်ပေါ့နော်သိသိချာချာအဲ့ဒါကွဲအောင်ကြည့်ရငါမှရှိနေတဲ့အရာဝတ္ထုနှစ်ခုမတူညီတဲ့အရာဝတ္ထုနှစ်ခုဆိုပါစို့မျက်စိကကြည့်တယ်ဟုတ်တယ်ဒါပေမဲ့မျက်စိကကြည့်ကျင်တာလားလို့ဆိုမဟုတ်စိတ်ကကြည့်ကျင်တာစိတ်ကကြည့်ကျင်လို့မျက်စိကကြည့်ပေးတာအဲ့တော့မျက်စိကယုတ်တရားကြည့်ကျင်တဲ့စိတ်ကနတ်တရားတခါနားထောင်နေတဲ့ဆိုတဲ့နေရာမှာနားကသူ့ဟာသူနေတာနားထောင်နေတဲ့ဆိုမရှိဘူးစိတ်ကနားထောင်နေတော့နားကနားထောင်ပြရတယ်နားနဲ့မှနားထောင်လို့ရတယ်အဲ့တော့နားကယုတ်တရားနားထောင်နေတာကနတ်တရားအဲ့တိုင်းစဉ်းစားကြည့်ရှုံနဲ့ကိုယ်အလို့စဉ်းစားကြည့်ဝိကြိုင်နဲ့အနတ်သို့မဟုတ်ပန်းလေးတစ်ပွင့်ရတယ်အဲ့ဒီပန်းလေးဟာဝိသလားမမွေးဘူးလားနမ်းကြည့်ခြင်းနဲ့နှာခေါင်းကနမ်းကြည့်ခြင်းတာမဟုတ်ဘူးစိတ်ကနမ်းကြည့်ခြင်းတာသို့တော့စိတ်ကနမ်းကြည့်ခြင်းတဲ့အခါမှာနှာခေါင်းကနမ်းပေးရတယ်အဲ့တော့နှာခေါင်းကယုတ်တရားနမ်းခြင်းနဲ့စိတ်ကယုတ်ဟောနှာခေါင်းကယုတ်တရားနမ်းခြင်းနဲ့စိတ်ကနမ်းတရားထို့တူပဲအရာဝတ္ထုတစ်ခုစားရတောက်เสียတစ်ခုအားမျက်စိနဲ့ကြည့်ုံနဲ့ချိုးသလားငတ်သလားချင်သလားဆိုတော့မသိဘူးမသိတော့စိတ်ကသိချင်တယ်သိချင်တော့ရှားကလည်းရဲ့ပေးရတယ်အဲ့တော့သိချင်တာကအရာသားကိုသိချင်တာကစိတ်လည်းရဲ့ပေးတာကလျာကယုတ်တရားလည်းရဲ့ချင်တဲ့စိတ်ကနတ်တရားအဲ့တော့နတ်နဲ့ယုတ်နဲ့ပေါင်းလို့နေဖို့သတိထားကြည့်ပေါ့နော်နောက်တစ်ခုပူတယ်အေးတယ်ဆိုပါစို့ကိုကပူနေတဲ့အရာသိဆိုရင်အေးတာကိုကြိုက်တယ်အေးကျင်တယ်အရာကုန်းဖွင့်နေတယ်ပကဖွင့်နေတယ်ရက်ခတ်ချင်တယ်အဲ့ဒါကပူတာအေးတာကယုတ်တရားကြီးကပူတာအေးတာပူတာကိုကြိုက်တာမကြိုက်တာကစိတ်နတ်တရားအဲ့တော့ပူရာကိုအေးအောင်လုပ်ချင်တာကနတ်တရားပူရင်အေးခြင်းကိုရရှိနေတာကရုပ်ခန္ဓာကိုယ်ကြီးပဲဖြစ်တယ်ရုပ်တရားတော့အဲ့လိုစဉ်းစားကြည့်လိုက်အဲ့လိုစဉ်းစားကြည့်လိုက်လို့ရှိရင်အကျမ်းပြင်အဖြစ်ရုပ်နဲ့နာကွဲသွားတယ်ရုပ်ဆိုတာအထီကိုပုံစံရှိတာလည်းရှိတယ်မရှိတာလည်းရှိတယ်ထင်ရှားစွာပြောင်းလဲတဲ့သဘောကိုရုပ်လို့ခေါ်တယ်လို့ပြောတယ်ထင်ရှားပြောင်းလဲသွားတဲ့သဘောဒါတော့လူတိုင်းသိနိုင်တဲ့ပြောင်းလဲမှုကိုဆိုလိုတာပါလူရဲ့ခန္ဓာကိုယ်ကြီးမှကြည့်လိုက်လို့ရှိရင်ကြဲတော့ရုပ်နဲ့ကြည့်လာတဲ့အခါမှာမတူတော့ဘူးပြောင်းလဲသွားတယ်ထင်ရှားစွာပြောင်းလဲသွားတယ်နောက်တနည်းအားဖြင့်ပူနေတဲ့အချိန်ကရုပ်တစ်မျိုးအေးသွားတဲ့အချိန်မှာရုပ်တစ်မျိုးအပူနဲ့တွေ့တော့တစ်မျိုးအေးနဲ့တွေ့တဲ့အခါတစ်မျိုးအဲ့လိုပြောင်းလဲသွားတာတိတိတသာပြောင်းလဲသွားတာထောပတ်ခဲလေးကိုမိဖို့မှတင်လိုက်မဲ့ဆိုရင်အေးပြောသွားတယ်ပြောင်းလဲသွားဘူးပဲရေခဲတစ်တာတဲ့ထည့်လိုက်ပြန်ခဲသွားတယ်နော်ရေကိုအပူပေးလိုက်တဲ့အခါကျတော့ရှေးဟာပူလာပြီးတဲ့အခါမှာအခိုးဖြစ်သွားတယ်အခိုးဖြစ်ပြီးတော့အရေကနေပြီးတော့အခိုးဖြစ်သွားတယ်အခိုးဖြစ်ပြီးတော့လွင့်ပြတ်သွားတခါအဲ့ဒီအခိုးကိုပြန်ပြီးတော့အေးပေးလိုက်တဲ့အခါရေပြန်ဖြစ်ပြန်အေးလွန်ခဲ့တဲ့အခါအရေကအခဲဖြစ်သွားပြန်အဲ့ဒါလို့ပြောင်းလဲနေတဲ့သဘောတွေကိုယုတ်တရားလို့ခေါ်တာပဲအကြမ်းမြင်မှတ်ထားပါနော်
အဲ့လိုပြောင်းတာအတုံးခဲကနေအရေးဖြစ်သွားတာသဘောချင်းပြောင်းသွားတဲ့အနေထမျိုးလေးတွေကိုရုပ်ပတ္တလက္ခဏာရူပံဖောက်ပြန်ပြောင်းလဲခြင်းသဘောရှိတာယုတ်တရားအဲ့တော့ဒီနေရာမှာပြောင်းလဲခြင်းသဘောရှိတာယုတ်တရားလို့ဆိုတော့နတ်ကတော့ရောမပြောင်းဘူးလားဆိုတော့ပြောင်းတာပေါ့လူတွေပါစိတ်ဆိုးတဲ့အခါတစ်မျိုးစိတ်ကြည်နေတဲ့အခါတစ်မျိုးစိတ်ကလည်းပြောင်းတာပဲလေဒါပေမဲ့စိတ်ပြောင်းတာကရုပ်ပြောင်းတယ်လို့မသိတာဘူးအပူအေးဆိုတာနဲ့ပြောင်းတာမဟုတ်ဘူးအဲ့ဒါကြောင့်မလို့သူကရူပထင်ရှားတဲ့သဘောတရားမရှိဘူးထင်ရှားတာမရှိသည့်အတွက်ကြောင့်ထင်နေရှားရှားပြောင်းလဲသွားတဲ့သဘောကိုကြည့်ပြီးတော့ရူပရုပ်ပတိတိရူပဖောက်ပြန်ပြောင်းလဲတဲ့သဘောတရားကိုယုတ်လို့တိလို့မြတ်စွာဘုရားကဟောပေးခဲ့တာဖြစ်တယ်။နံကြတော့ဖဲ့ဖက်ကိုပို့ပြီးတော့ထင်ရှားတော့ဆိုနာမဆိုတာညွတ်တယ်ဆိုတာအာယုရှိတဲ့ဘက်ကိုလှည့်သွားတယ်။နေကြပွင့်ဟာနေသွားတဲ့ဘက်ကိုလိုက်တယ်လို့ပဲ။အာယုရှိတဲ့ဘက်ကိုမျက်နှာပူတာအဲ့ဒါနန္တရားလို့ခေါ်တယ်။နန္တရားရဲ့နာမဆိုတဲ့အဓိပ္ပာယ်ကကိုင်းညွတ်ခြင်းညွတ်ကိုင်းခြင်းလှည့်ပြောင်းခြင်းဆိုတဲ့အဓိပ္ပာယ်ပဲ။စဉ်းစားကြည့်လေလူတယောက်ဟာတစ်ခုကိုကြည်နေတယ်ကြည်နေတဲ့စိတ်ကကြည်ကျင်တဲ့စိတ်နဲ့အာယုတစ်ခုကိုကြည်နေတယ်အဲ့ဒီအချိန်မှာအတန်တစ်ခုကြားလိုက်တာနဲ့ကြည်နေတာကတော့တစ်ခုအတန်ကြားလိုက်တာနဲ့ကြည်နေတဲ့ကြည်ကျင်တဲ့စိတ်ကကြားကျင်တဲ့စိတ်ကိုချက်ချင်းပြောင်းသွားတယ်အနံ့ရလိုက်ရင်အနံ့ရတဲ့ပဲချက်ချင်းပြောင်းသွားတယ်အရာသာတွေ့လို့ရှိရင်အရာသာပဲကိုချက်ချင်းပြောင်းသွားတယ်အာယုရှိတဲ့ဘက်ကိုစိတ်ကညွတ်သွားတာအဲ့ဒါကြောင့်မလို့နာမညွတ်ကိုင်းခြင်းလို့အဓိပ္ပာယ်ပြောတာခုနကရူပဆိုတာထင်ထင်ရှားရှားဖောက်ပြတတ်တဲ့သဘောတရားနာမဆိုတာအာယုရှိတဲ့နေရာကိုအာယုရှိရာသို့ဥလှဲ့ခြင်းညွတ်ကိုင်းခြင်းဆိုတဲ့သဘောရှိတယ်အဲ့တော့ဘုန်းကြီးတို့တွေရဲ့ခန္ဓာကိုယ်ကိုသိချလေ့လာကြည့်လို့ရှိရင်နာနဲ့ယုတ်ဒီနှစ်ခုပဲရှိတယ်ဒီနှစ်ခုပဲရှိတာဆိုတာကိုသိသိချာချာလေးနဲ့ထားပြီးတော့စဉ်းစားတာစဉ်းစားလို့သဘောကျပြီသိပြီဆိုရင်အဲ့ဒါကိုနာမရူပဝါဝဌာနနာနဲ့ယုတ်ကိုသိသိချာချာပိုင်းခြားသိနိုင်တဲ့အသိဉာဏ်လို့ခေါ်တယ်နှစ်ခုခွဲလိုက်တဲ့အခါကျတော့လူရဲ့ခန္ဓာကိုယ်ထဲမှာနှမျိုးရှိနေတယ်ဆိုတာသဘောပေါက်သွားတယ်အဲ့ဒီသဘောပေါက်သွားတဲ့ဝိပဿနာတရားအထုတ်မယ်ဆိုလို့ရှိရင်အဲ့ဒီနှမျိုးသဘောပေါက်တာဟာအရေးကြီးဆုံးပထမအဆင့်ပဲဖြစ်တယ်ကောနာနဲ့ယုတ်တာရှိတဲ့တရားဆိုတာမရှိဘူးကိုယ်ခန္ဓာကိုယ်နဲ့ပတ်သက်လာတာခန္ဓာကိုယ်ဆိုတာဘာကိုပြောတာတော့ဆိုအခုပြောရတယ်ပဲနာနဲ့ယုတ်ကိုခွဲခြားသိတဲ့ဉာဏ်နဲ့တက္ကာယဒိဋ္ဌိကိုပယ်တယ်ဒါဥမာနော်နာနဲ့ယုတ်ကိုခွဲခြားသိတဲ့ဉာဏ်ဖြင့်တက္ကာယဒိဋ္ဌိကိုဖယ်ရှားတယ်ဒါတရင်ကဖယ်ရှားခြင်းခေါ်တယ်နော်တက္ကာယဒိဋ္ဌိဖယ်ရှားအဲ့တော့တက္ကာယဒိဋ္ဌိဆိုတဲ့နေရာမှာစကလုံးနှလုံးကိုခွဲပြီးတော့မှတ်တက္ကာယဆိုတာခန္ဓာ၅ပါးခုနပြောတဲ့ယုံနဲ့နာနှစ်ခုပေါင်းစပ်ထားတဲ့ခန္ဓာ၅ပါးဘုရားဘာသာရေးကြာဝနာဝရှိပြီလားရူပခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာသင်္ကာရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုကာယလို့သုံးတာအားလုံးဆိုလို့ရှိရင်အစုဆိုတဲ့အဓိပ္ပာယ်နဲ့သုံးခန္ဓာဆိုတဲ့အဓိပ္ပာယ်ကလည်းအစုပဲကာယကလည်းပဲအစုပဲဒါကြောင့်အင်္ဂလိပ်လိုပြန်တဲ့အခါကျတော့ group လို့တော့မပြန်ဘူးနဲ့ပြီးတော့သဘောပို့ပြီးတော့လေးနဲ့အောင်လို့ aggregate လို့ပြန်
cricket ဆိုတာလည်းအစုပဲလေဘာပဲဖြစ်ဖြစ် group ဆိုတာလည်းအစုပဲ hip ဆိုတာလည်းအစုပဲအစုအပုပ်တွေပေါ့နော်ဆိုလိုတာကမတူတဲ့သဘာဝတရားတွေစုနေတာအဲ့ဒါကိုကာယတုတ်ဖို့ခန္ဓာလို့ခေါ်တယ်ခန္ဓာရဲ့အဓိပ္ပာယ်ကအဲ့ဒါဒါမို့အဂရိကိဆိုတဲ့စကားလုံးနဲ့ခန္ဓာပါဠိစာပေမှာခန္ဓာလို့သုံးတယ်အိန္ဒိယနိုင်ငံသုံးတက္ကသစာပေကြတော့စခန္ဓာလို့သုံးတယ်ဒါကြောင့်မို့တချို့စာအုပ်တွေမှာစခန္ဓာနဲ့ခန္ဓာအင်္ဂလိပ်လိုရေးလို့ရှိရင်နှမျိုးပေါင်းတော့တွေ့တတ်တယ်ပေါ့နော်အဲ့တော့ဆိုလိုတာကခန္ဓာဆိုတာအချက်တွေအလုံးကိုစုထားတာရုပ်ဆိုလို့ရှိရင်လည်းအတိတ်နာကအစုပံအတွင်းပြင်အကောင်အညာအနီးဝေးအဲ့ဒါတွေအကုန်လုံးပေါင်းပြီးတော့တစ်ခုတည်းပေါင်းပြီးတော့ပြောလိုက်တာရူပခန္ဓာစိတ်ခံစားချက်တွေအလုံးကိုပေါင်းလိုက်တော့ဝေဒနာခန္ဓာစိတ်ထဲမှာရှိတဲ့မတ္တချက်တွေအလုံးပေါင်းလိုက်တော့သိဉ္ဇခန္ဓာစိတ်ထဲမှာစိတ်ဆော်မှုစေရနာနဲ့ပတ်သက်တဲ့ဘာဝတရားတွေပေါင်းလိုက်တဲ့အခါကျတော့သင်္ခါရခန္ဓာအသိစိတ်တွေကိုအကုန်ပေါင်းလိုက်တဲ့အခါကျတော့ဝိညာဉ်နဲ့ခန္ဓာအပေါင်းအစုဆိုတဲ့အဓိပ္ပာယ်နဲ့ခန္ဓာလို့ပြောတာဖြစ်တယ်နော်အဲ့ဒီခန္ဓာဆိုတဲ့စကားလုံးလိုပဲဒီမှာကျတော့ကာယဆိုတဲ့စကားလုံးကိုသုံးထားတယ်တက္ကာယဒါတူတူပဲနော်တက္ကာယဆိုတာလည်းခန္ဓာပဲခန္ဓာဆိုတာလည်းခန္ဓာပဲအစုကိုပြောတယ်အဲ့တော့တက္ကာယဆိုတာခန္ဓာ၅ပါးခုနကစုထားတဲ့အစုတွေဘာတွေကိုစုတာတော့မေးလို့ရှင်အတိတ်ကဟာပဲဖြစ်ဖြစ်ပစ္စုပန်ပဲဖြစ်ဖြစ်အနာဂတ်ပဲဖြစ်ဖြစ်7မျိုးနဲ့စုထားတယ်တူတူပဲလို့ပြောတာနောက်အတွင်းဟာပဲဖြစ်ဖြစ်အပြင်ဟာပဲဖြစ်ဖြစ်ကောင်းမွန်တာပဲဖြစ်ဖြစ်ညံ့တာပဲဖြစ်ဖြစ်တော့အဝေးဟာပဲဖြစ်ဖြစ်အနီးကဟာပဲဖြစ်ဖြစ်အလုံးကိုပေါင်းလိုက်တာအဲ့ဒီလိုအလုံးပေါင်းထားတဲ့အပေါင်းအစုတက္ကာယလို့ခေါ်တယ်အဲ့တက္ကာယမှာကာယကအပေါင်းစုဒါဆိုတဲ့အဓိပ္ပာယ်ကဘာပြောတာတော့တကယ်ရှိနေတဲ့အပေါင်းအစုနော်တကယ်ရှိတယ်ဆိုတာဘာလို့ရှိတာတော့ဆိုရင်အသိဉာဏ်နဲ့ခွဲခြားစိတ်ဖြာကြည့်လို့ရှိရင်တွေ့နိုင်တာဖြစ်လို့တကယ်ရှိတယ်လို့ပြောတာတချို့ကကြတော့ခွဲခြားစိတ်ဖြာကြည့်လိုက်လို့ရှိရင်ရှားမတွေ့တော့ပျောက်သွားတာရှိသေးတယ်နော်ပျောက်သွားတာရှိသေးတယ်တကယ် analyze လုပ်ကြည့်လိုက်လို့ရှိနေတာကတစ်မျိုးမရှိတော့တာတစ်မျိုးဥပမာမဲ့ကားလို့လူတိုင်းကပြောနေကြတယ်အဲ့ဒီကားကိုတစားစီဖြုတ်ထားလိုက်လို့ရှိရင်ကားလို့ပြစရာရှိသေးလားမရှိတော့နော်သူ့နာမည်နဲ့သူရှိတယ်ဘိန်းတခြားအင်ဂျင်တခြားဘော်ဒီတခြားကျန်တဲ့အစိတ်ပိုင်းတွေအကုန်လုံးတစားစီဖြုတ်ထားလိုက်ပဲဆိုရင်ကားလို့ပြောစရာအကြောင်းမရှိတော့အိမ်ဆိုတာလည်းအပေါင်းကိုခေါ်တာတိုက်ဆိုတာလည်းအပေါင်းကိုခေါ်တာလူဆိုတာလည်းအပေါင်းကိုခေါ်တာအလုံးပေါင်းထားလို့ခေါ်တာတပင်ဆိုတာလည်းအပေါင်းကိုခေါ်တာတစ်ခုစီဖြုတ်လိုက်လို့ရှိရင်အမြင့်ကတစ်ခုပင်စေကတစ်ခုအကိုင်းခက်ကတစ်ခုအပွင့်တွေကအသီးကတစ်ခုအရွက်ကတစ်ခုအသီးကတစ်ခုဆိုတပည့်ပြောက်သွားတယ်ရှာကြည့်လိုက်ရင်ပြောက်သွားတယ်အဲ့လိုရှာကြည့်ကွာကိုရှာကြည့်လိုက်လို့ပျောက်သွားတာအရှိမဟုတ်ဘူးအထင်လို့ခေါ်တယ်အထင်နေနဲ့လူတွေကဆွဲလာနေတာအရှိပေါ်မှာဆွဲလာတာအထင်နေနဲ့ပေါ့အဲ့ဒီခန္ဓာ၅ပါးကြတော့ခန္ဓာ၅ပါးကြတော့အထင်နဲ့မဟုတ်ဘူးအရှိဘယ်လိုပဲခွဲကြည့်ကြည့်နော်သဘာဝအနေနဲ့အဖြစ်ရုပ်ဆိုတဲ့သဘာဝအနေအဖြစ်လည်းရှိနေတယ်စိတ်ခံစားချက်ဆိုတာလည်းပဲရှာတွေ့လို့ရတယ်မှတ်သားမှုဆိုတဲ့
စိတ်တဘာဝကိုလည်းရှာကြည့်လို့ရတယ်စိတ်ဆောမှုဆိုတဲ့စိတ်တဘာဝကိုလည်းရှာကြည့်လို့ရတယ်အာယုံကိုသိတယ်ဆိုတဲ့အတိတဘာဝကနေပြီးတော့လည်းဝိညာဉ်ကိုရှာကြည့်လို့ရတယ်ဘယ်လိုပဲခွဲစိတ်ဒီတဘာဝကပျောက်မသွားအောင်အဲ့ဒီပျောက်မသွားတဲ့ဟာကိုအရှိလို့ပြောတာနော်အတိညာနဲ့ခွဲစိတ်ကြည့်လိုက်လို့ရှိနေသေးတယ်ခေါ်စရာရှိနေသေးတယ်အဲ့ဒါကိုပရမတ္ထလို့ပြောတာဟောကပညာတိအဲ့လိုဆိုလို့အဲ့တော့တက္ကယဆိုတဲ့နေရာမှာခန္ဓာ၅ပါးရှိနေတဲ့ခန္ဓာ၅ပါးလို့အဓိပ္ပာယ်ရတယ်အဲ့ဒီရှိနေတဲ့ခန္ဓာ၅ပါးကိုတက္ကယလို့ခေါ်တယ်အဲ့ဒီတက္ကယပေါ်မှာဖြစ်တဲ့မရှိပဲနဲ့တွေးထင်နေတဲ့အထင်မရှိပဲနဲ့မြင်နေတဲ့မှားတဲ့အမြင်ကိုဒိဋ္ဌိအဲ့ဒါတက္ကယဒိဋ္ဌိရဲ့အဓိပ္ပာယ်ရှိနေတဲ့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မရှိပဲနဲ့ရှိတယ်ထင်နေတဲ့အထင်မြင်ဒီဒိဋ္ဌိအဲ့တော့တက္ကယဒိဋ္ဌိဆိုတာခန္ဓာ၅ပါးနဲ့ပတ်သက်တဲ့ဒိဋ္ဌိအဲ့တော့ဘယ်လိုထင်တာတော့ဆိုရင်ခန္ဓာ၅ပါးကိုငါလို့ထင်တယ်ခန္ဓာ၅ပါးကိုအတ္တလို့ထင်တယ်အဲ့ဒီခန္ဓာ၅ပါးကရှိတယ်သူထင်တဲ့အတ္တဆိုတာမရှိတာငါဟာဆိုတာမရှိတာအတ္တနဲ့အတ္တတရားမရှိတာခန္ဓာတော့ရှိတယ်ငါဟာမရှိတာအဲ့တော့အရှိပေါ်မှာလည်းမရှိဘူးဆိုတဲ့အထင်မြင်ပေါ်လာတော့တက္ကယေပဝတ္တဒိဋ္ဌိတက္ကယဒိဋ္ဌိခန္ဓာ၅ပါးနဲ့ပတ်သက်တဲ့မာရွေ့တဲ့အမြင်အဲ့ဒါကိုတက္ကယဒိဋ္ဌိလို့ခေါ်တာနော်တက္ကယဒိဋ္ဌိတက္ကယဒိဋ္ဌိ ਨੇ ကိုယ်မှာအဲ့ဒီလိုတက္ကယဒိဋ္ဌိရှိသလားကိုယ့်ကိုစဉ်းစားကြည့်မရှိနေတဲ့ခန္ဓာ၅ပါးပေါ်မှာမရှိတဲ့အတွေ့အထင်ငါလို့တွေးသလားငါဟာလို့တွေးသလားမျက်စိနာနာတရားကာယပနတခုခုကိုငါလို့ထင်သလားငါဟာလို့ထင်သလားသို့မဟုတ်ရှုံးတဲ့ခုကိုတရဝါလို့ထင်နေသလားအဲ့ဒီထင်နေရဒိဋ္ဌိပဲမာနေတဲ့ထင်နေပဲတကယ်ရှိတာခန္ဓာ၅ပါးပဲရှိတယ်သူတို့ဆိုလို့တယ်နော်ရှိတာကိုတပင်လို့ပြောလိုက်တာဟာရှိတာကိုမပြောဘဲနဲ့အထင်ကိုပြောတာဖြစ်တယ်အဲ့ဒါလိုပဲရှိနေတဲ့ခန္ဓာ၅ပါးရှိနေတဲ့ခန္ဓာ၅ပါးအတိုင်းမဟုတ်ဘဲနဲ့ငါဟာလို့ပြောလို့ရှိရင်အဲ့ဒါတက္ကယဒိဋ္ဌိလို့ခေါ်တယ်အဲ့တော့ဘုရားဘာသာရေးနဲ့ပတ်သက်လာတဲ့အခါကျတော့တက္ကယဒိဋ္ဌိကကိုယ်စိတ်ကိုလွှမ်းမိုးထားသလားနာမစစကြည့်လို့ရှိရင်ကိုယ်စိတ်ကိုဒီအထင်မြင်ကြီးကလွှမ်းမိုးထားတယ်ဆိုရင်ခွဲခြားသိနိုင်တဲ့အသိဉာဏ်ရနိုင်ဘူးရှုပ်လို့နာလို့ဆိုတဲ့အသိဉာဏ်ရနိုင်ဘူးသို့တော့မြတ်စွာဘုရားဟောတဲ့တရားကိုကြည့်ပြီးတော့ဒါရုပ်တရားပဲငါမဟုတ်ဘူးဒါကနန္တရားပဲငါမဟုတ်ဘူးလို့သိမယ်ဆိုရင်တော့တက္ကယဒိဋ္ဌိဟာလျော့ပါပါမှာပဲဖြစ်တယ်ပေါ့နော်အဲ့တော့အကျွမ်းမဲ့ပဲနိုင်တာတော့တတ္တဗံဖြစ်ပါပဲတာသို့တော့ရှုံးနံကိုခွဲစိတ်ကြည့်လိုက်ပဲဆိုရင်ငါဆိုတဲ့အတွေ့ငါဟာဆိုတဲ့အတွေ့ဟာပျောက်သွားနိုင်တယ်ငါဆိုတဲ့အမြင်ငါဟာဆိုတဲ့အမြင်ဟာပျောက်သွားနိုင်တယ်တရဝါဆိုတဲ့အမြင်ဆိုတာပျောက်သွားနိုင်တယ်အဲ့ဒါကိုပြောတာနာမရူပဝဝဋ္ဌာနေတာရှုံးတဲ့နံကိုခွဲခြားစိတ်ဖြာကြည့်နိုင်တဲ့အသိဉာဏ်ဖြင့်ဒါကနာမရူပပရိစ္ဆေရဉာဏ်ခေါ်တယ်analytical knowledge of mind and matter analyze လုပ်တာ analytical knowledge ခွဲခြားစိတ်ဖြာကြည့်တဲ့အသိဉာဏ်ဖြင့်အဲ့တော့ခွဲခြားစိတ်ဖြာတယ်ဆိုတာတခြားမဟုတ်ဘူးလူတွေကတမန်အဖြစ်နေ့စဉ်တောက်နေတဲ့ရေကိုကြည့်ရေလို့ပဲသိတယ်နော်
သို့တော့ခွဲခြားစိတ်ပြတဲ့လူတွေကြတော့ပါတော့ H2O ဆိုပြီးသုံးမျိုးခွဲတယ်ရှေ့ထဲမှာပါဝင်နေတာနော်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဆိုပြီးတော့ဟိုက်ဒရိုဂျင်က2ဆအောက်ဆီဂျင်က1ဆဆိုသုံးခုခွဲပြီးတော့ပြတယ်အဲ့ဒါတို့ပဲဝိပဿနာဉာဏ်နဲ့ကိုခွဲချရမယ်လို့ဆိုလို့တာမန်ကြည့်ပဲဆိုရင်တော့တစ်ခုတည်းလို့ပဲထင်တာအဲ့တော့ကိုယ်ခန္ဓာကိုယ်ကိုသိချအာယုံစိုက်ပြီးတော့သိတာကစားခြင်းနဲ့သွားခြင်းနဲ့လာခြင်းနဲ့ဆိုတဲ့အတိစိတ်တွေအတိတွေကနန္တရားတကယ်လုံးတဲ့အခါကျတော့စားတာသွားတာလာတာကရုပ်တရားလို့နှစ်ခုခွဲပြီးတော့သိဖို့လို့ပေါ့နှစ်ခုခွဲပြီးတော့သိရစိတ်ကလှုပ်ရှားခြင်းလို့ရုပ်ကလှုပ်ရှားတယ်စိတ်ကသွားခြင်းလို့ရုပ်ကသွားပေးရစိတ်ကစားခြင်းလို့ရုပ်ကစားပေးရစိတ်ကစကားပြောခြင်းလို့ရုပ်ကစကားပြောပေးရစိတ်ကကြည့်ခြင်းလို့ရုပ်ကကြည့်ပေးရအဲ့ဒီနှစ်ခုကိုကွဲပြပြခွဲခြားသိနေတဲ့အသိဉာဏ်ဖြစ်ပြီဆိုရင်ဘာကိုဖယ်ရှားနိုင်လို့ဆိုရင်တက္ကရာဆိုတဲ့ခန္ဓာ၅ပါးပေါ်မှာလွယ်မှားနေတဲ့အမြင်ဖြစ်တဲ့တက္ကရာဒိဋ္ဌိကိုဖယ်ရှားတယ်တက္ကရာဒိဋ္ဌိဆိုတာတခြားမဟုတ်ဘူးအတ္တဒိဋ္ဌိကိုခေါ်တာနော်တက္ကရာဒိဋ္ဌိဆိုတာအတ္တဒိဋ္ဌိငါဆိုတဲ့အမြင်အဲ့ဒါတို့မို့တတ္တဝါလို့ထင်တဲ့အထင်ငါဆိုတဲ့အထင်တတ္တဝါဆိုတဲ့အထင်သူတော်ဘာဆိုတဲ့အထင်အဲ့ဒီအထင်တွေကိုတက္ကရာဒိဋ္ဌိလို့ခေါ်တယ်ဒိဋ္ဌိရဲ့အမြင်ပဲယုံနံကိုယုံနံလို့မမြင်မဲ့နဲ့ငါလို့မြင်လိုက်လို့ရှိရင်ဒါလွဲမှားသွားပြီပေါ့နော်လွဲမှားသွားပြီဆိုလို့ရှိရင်အဲ့ဒါကိုတက္ကရာဒိဋ္ဌိအဲ့တော့တက္ကရာဒိဋ္ဌိဆိုတဲ့ဒီအမြင်မှားကြီးတစ်ခုရှိနေလို့ရှိရင်ကျန်တဲ့အကုသိုလ်တွေဟာဝင်ရောက်လာဖို့လွယ်လေပဲဒါကိုအကြောင်းပြုပြီးတော့ငါရဲ့သူရဲ့ဖြစ်လာတာနဲ့တပြိုင်တည်းချစ်ချစ်မုန်းခြင်းဆိုတာလာတယ်ချက်လက်စီဆိုတာလာတယ်တော့ချစ်တဲ့မုန်းတဲ့ဆိုတာလာပဲချက်လက်စီဆိုတာလာမယ်သူ့ကိုတော့ဦးစားပေးမယ်သူ့ကိုတော့အမြင်ကတ်တယ်ဆိုတာလာကုန်အကုသိုလ်တွေမျိုးစုံဖြစ်ကုန်တက္ကရာဒိဋ္ဌိရှိနေတရဝလို့ထင်လိုက်တာနဲ့အကုန်လုံးအကုသိုလ်တွေဖြစ်သွားနောက်ကဆက်လာအကုသိုလ်တွေအဲ့လိုဆိုလို့တယ်ပေါ့ဒါတော့ငါမိတ်ဆွေဒါတော့ငါရန်သူဒီလူကတော့ငါအကျိုးမဲ့လုပ်တဲ့ပုဂ္ဂိုလ်ဒီလူကတော့ငါကိုကောင်းကျိုးပေးတဲ့ပုဂ္ဂိုလ်နဲ့ဆိုခွဲခြားဆက်ဆံမှုတွေအမျိုးစုံဖြစ်လာတယ်တော့အဲ့ဒီလိုမဖြစ်အောင်ကနာမရူပဝဝဋ္ဌာနာလို့ဆိုတဲ့နာမရူပပြိစေတာဉာဏ်ရုပ်နဲ့နာနှစ်ခုတည်းကိုကွဲပြပြသိအောင်ကျင့်ကြံကြိုးကိုအထုတ်မဲ့ဒီဉာဏ်နဲ့ကာထားမဲ့ဆိုရင်အဲ့ဒီဉာဏ်ဖြစ်လိုက်တာနဲ့တပြိုင်တည်းတက္ကရာဒိဋ္ဌိဆိုတာဖယ်ရှားပြစ်လို့ရတော့ဖယ်ရှားပြစ်တာဟာထာဝရဖယ်ရှားတာလားဆိုမဟုတ်ဘူးဒီအသိဉာဏ်ဖြစ်တဲ့အချိန်မှာပျောက်သွားတော့ပြောတာဒီအသိဉာဏ်မပေါ်ပြန်ရင်ပြောင်းဝင်လာတော့ဆိုတော့အခုညအခါမှာလျှက်စစ်မီထွန်းတာတယ်လျှက်စစ်တာရှိနေတဲ့ဗျာကလာဘလို့အလေးအောင်လေးရမပြောင်းဘူးလျှက်စစ်တာပြတ်သွားတာနဲ့တပြိုင်နက်အလေးအောင်ပြောင်းသွားအမောင်ရောက်လာမှာပဲအဲ့သဘောပြောတာနော်တော့အလင်းကအမောင်ကိုတားထားတယ်ထို့တူပဲနာမရူပဝဝဋ္ဌာနာဆိုတဲ့အသိဉာဏ်တွေကခုနကအမောင်နဲ့တူတဲ့ခန္ဓာ၅ပါးပေါ်မှာငါလို့ထင်နေတဲ့မားနေတဲ့အထင်ကြီးကိုတားထားတာဖြစ်တယ်တားထားတာဖြစ်တယ်အဲ့ဒါအသိဉာဏ်ပြောက်သွားရင်ခုနကအထင်အားလည်းပြောက်သွားမားတဲ့အထင်အားပြတ်ပေါ်လာမှာပဲဖြစ်တယ်အဲ့တော့ဒီတက္ကရာဒိဋ္ဌိကိုစတင်ပြီးတော့ဖယ်ရှားတာဟာဝိပဿနာဉာဏ်နဲ့စတင်ဖယ်ရှားတာဖြစ်တယ်အဲ့တော့ဖယ်ရှားဖို့ဖယ်ရှားနေကတော့ဒီတစ်ခုကဒီတစ်ခုပဲဖယ်ရှားနိုင်တယ်ဆိုတဲ့အဓိပ္ပာယ်နော်
အဲ့ဒါကိုရည်စူးကြသလားမသိဘူးတခဏဖယ်ရှားတယ်ဆိုတာဝိပဿနာဉာဏ်နဲ့ဖယ်ရှားတာအသိဉာဏ်ရှိနေတုံးလေးပဲဖယ်ရှားနိုင်တာမရှိတဲ့အခါပြန်ပေါ်လာမှာပဲဒါထုံးစမ်းပဲအခုကလျှက်စစ်မီရှိနေတဲ့အချိန်လေးမှာအလင်းရောင်လေးရှိနေမယ်လျှက်စစ်မီပြတ်သွားရင်အလင်းပြောက်သွားမယ်ဒါအလင်းကသူရှိနေတော့အမှောင်ကိုတားထားတာသူမရှိရင်အမှောင်ပြန်လာမှာပဲထို့တူရဲ့နာမရူပဝါဝဋ္ဌာနာရှုံးတဲ့နာကိုခွဲခြားသိတဲ့အသိဉာဏ်လေးဖြစ်နေတယ်ဆိုလို့ရှိရင်တက္ကရာဒိဋ္ဌိကပေါ်မလာဘူးသူ့ဖယ်ထားတာဖြစ်တယ်အဲ့ဒါကိုကြည့်ပြီးတော့တတင်ကတခဏဖယ်ရှားတယ်ဆိုတဲ့အဓိပ္ပာယ်ကိုယူကြတာလည်းဖြစ်နိုင်တယ်နော်တကယ်ကတော့ဆိုလိုတဲ့အဓိပ္ပာယ်ကအဲ့ဒါကိုပြောတာမဟုတ်ဘူးရှုံးတဲ့နာကိုခွဲခြားသိတဲ့ဉာဏ်ကတက္ကရာဒိဋ္ဌိဆိုတဲ့အမြင်မှာကိုဖယ်ရှားတယ်သူဟာနဲ့သူအဲ့ဒါလို့ဆိုတာကတစ်ခုနော်အဲ့တော့နာမရူပဝါဝဋ္ဌာနာဖြစ်ဖို့အတွက်ဘာလုပ်ရမလဲရှုံးတဲ့နာကွဲပြအောင်ခုနပြောတဲ့ဏီကဒါအကျဉ်းဆုံးဏီပဲနော်ခြုံငုံပြောတဲ့ဏီပဲထိတဲ့ပို့ပြီးတော့အသိစိတ်လို့ရှိရင်ခန္ဓာအကြောင်းသိရမယ်အာယရဏအကြောင်းသိရမယ်ဓာတ်အကြောင်းသိရမယ်ဆိုလိုတာကအဘိဓမ္မာသိရမယ်ပြောတာအဘိဓမ္မာဟာနာမရူပဝါဝဋ္ဌာနာပဲယုတ်တိနံတွေကိုခွဲခြားစိတ်ဖြာပြတဲ့ကြံကိုသိယူရမယ်သိယူခြင်းကိုသိယူလို့ကြမှတ်ထားလို့သိလာလို့ရှိရင်အဲ့ဒါတဝနာပฏิဝေဒလို့ခေါ်တယ်သင်ကြားခြင်းဖြင့်လည်းခွဲခြားစိတ်ဖြာဒါ physics တို့ chemistry တို့သင်တဲ့လူတွေဟာနော် chemistry သင်တဲ့ပုဂ္ဂိုလ်တွေဟာလက်ထဲဝင်ပြီးတော့သွားခွဲခြားစိတ်ဖြာသင်ရတယ်လေဘာနဲ့ဘာပေါင်းဆိုင်ရင်ဘာဖြစ်မယ်ဆိုတာသင်ရတာပဲလေသင်ထားပြီးတော့တကယ်လက်တွေ့လုပ်ကြည့်အဲ့ဒါလိုပဲပထမတော့သင်ရမှာဘယ်ဟာကယုတ်တရားဘယ်ဟာအတ္တတရားသင်ပြီးရင်လက်တွေ့လုပ်ကြည့်သင်ញင်နဲ့ကျင့်ញင်ဆိုတာအဲ့ဒါပြောတာပထမသင်ရမယ်ဒုတိယလက်တွေ့လုပ်ကြည့်ရမယ်အဲ့ဒါကိုပရိယတ္တိနဲ့ပฏิပတ်တိလို့ပြောတာတခြားဟာပြောတာမဟုတ်ဘူးเนาะအဲ့လိုဆိုတာသင်နဲ့ကျင့်တယ်အဲ့ဒါလိုလုပ်ကြည့်လို့သိလာပြီဆိုလို့ရှိရင်ခုနသိတဲ့အသိကဘာကိုဖယ်ရှားတော့ဆိုရင်တက္ကရာဒိဋ္ဌိဆိုတဲ့တရဝါလို့ထင်နေတဲ့ဟာမဟုတ်ပါလားတကယ်ရှိတာခန္ဓာ၅ပါးပါလားတရဝါဆိုတာအထင်ပဲအတ္တဆိုတာအထင်ပဲငါဆိုတာအထင်ပဲဆိုတာသဘောပေါက်သွားတယ်အဲ့တော့ဒီညံ့တစ်ခုကဒါတစ်ခုဖယ်ရှားလိုက်တယ်တက္ကရာဒိဋ္ဌိအကျွမ်းမဲ့ဖယ်ရှားတာမဟုတ်ဘူးတရင်ကပါဒါသူ့အကြောင်းလေးပေါ်လာရင်သူကသူဖယ်ရှားလိုက်တာဒီတစ်ခုပဲရှိတယ်နော်ဒါသူကလည်းသူဖယ်ရှားတယ်လို့ခေါ်တယ်နောက်တစ်ခုသွားရအောင်နောက်တစ်ခုကပစ္စယပရိက္ခေနအဟေတုဝိသမဟေတုဒိဋ္ဌိယပါဟနာပစ္စယပရိက္ခဟာဆိုတာဒီခန္ဓာ၅ပါးဟာဘာကြောင့်ဖြစ်တာလဲဆိုတဲ့အကြောင်းကိုရှာယောဂဖြစ်လို့ရှိရင်ဒီယောဂဘာကြောင့်ဖြစ်တာလဲဥပမာနှာစေးချောင်းဆိုးဖြစ်တယ်ဘာကြောင့်ဖြစ်တာဘိုင်းနာတယ်ဘာကြောင့်နာလဲခေါင်းကိုက်တယ်ဘာကြောင့်ကိုက်တယ်လဲအကြောင်းတရားကိုရှာဒီမှာလည်းပစ္စယပရိက္ခဟာဆိုတာအခုပြောတဲ့ယုတ်ရဲ့ကိုယ်ပိုင်ချသိထားတဲ့ယုတ်နဲ့နာအဲ့ဒီယုတ်နာဟာဘာကြောင့်ဖြစ်တာလဲအကြောင်းရှာလိုက်တဲ့အခါမှာဆိုင်ရအကြောင်းတွေကိုတွေ့လာတယ်ဥပမာမဲ့ရုပ်ဖြစ်ကြောင်းဆိုရင်ဥကံစိတ်ဥတုအာဟာရနန္တရားရဲ့အကြောင်းကံနဲ့စိတ်ဒီနန္တရားအဲ့ဒီနန္တရားသည်ရုပ်ကိုဖြစ်စေတယ်ကံသည်ကပ္ပဇာရုပ်ကိုဖြစ်စေတယ်စိတ်သည်စေတသာရုပ်ကိုဖြစ်စေတယ်ဥတုနဲ့အာဟာရကတော့ရုပ်ကလည်းရုပ်ကိုဖြစ်စေတယ်ဥတုကဥဒ္ဒယုတ်ကိုဖြစ်စေတယ်အာဟာရအာရဒယုတ်အဲ့တော့ကံစိတ်ဥဒ္ဒအာဟာရအဲ့ဒါဟာရုပ်ဖြစ်ကြောင်းတရားပဲအဲ့ဒါကြောင့်ရုပ်ဖြစ်လာတာနာမ်ဖြစ်လာတာကြတော့ဘာကြောင့်ဖြစ်တာလဲဥပမာပဲဆိုအစို့မျက်စိနဲ့မြင်စရာအာယုံအစင်းနဲ့ဆုံလိုက်တဲ့အခါမှာ
မြင်တယ်ဆိုတဲ့အသိစိတ်လေးပေါ်လာတယ်မဆုံးခင်ကပေါ်လာမပေါ်ဘူးဆုံးလိုက်တဲ့အချိန်မှာဥပမာမယ်စီးမျက်နှာပြင်ကိုလက်နဲ့ပုတ်လိုက်တဲ့အခါမှာစီးတန်ထွက်လာတယ်စီးတန်ဒီစီးထဲမှာရှိသလားလက်ထဲမှာရှိသလားမရှိဘူးပုတ်လိုက်တဲ့အားနဲ့အတန်ပေါ်လာတာဖြစ်တယ်အတန်ဟာဖြစ်လာတာဖြစ်တယ်အဲ့တော့ဆိုလိုတာကစီလည်းရှိတယ်ပုတ်တယ်လည်းရှိတယ်ဆိုလို့ရှိရင်စီအတန်ထွက်လာတယ်ထို့တူပဲမျက်စိကလည်းကောင်းတယ်မြင်စရာအာယုကိုလည်းမြင်လိုက်တယ်ဆိုရင်မြင်သိစိတ်လေးပေါ်လာတယ်မြင်သိစိတ်လေးဟာအတန်ဖြစ်တဲ့တူတူပဲဒါအပဒမထေရှားတယ်ဝိသုဒ္ဓိမတ်မှာလည်းပဲဒီလိုပဲရှင်းပြောထားတာနော်ပဟတယပေရိယတတ္တောပဟတယပေရိယစီကိုပုတ်လိုက်တဲ့အခါစီတန်ထွက်လာတယ်လို့ပဲဆိုလိုတာကဝတ္ထုနဲ့အာယုဝတ္ထုနဲ့အာယုဆိုတာကိုခြုံကိုပြောတဲ့အခါမှာမျက်စိနာနာလျာကာယမနာကိုမျက်စိနာနာလျာကာယဟရိယကိုဝတ္ထုလို့ခေါ်တယ်နော်အစင်အတန်အနတ်အယတာအထိအတွေ့ကြံတွေ့အာယုကိုဓမ္မလို့ခေါ်တယ်အာယုလို့ခေါ်တယ်အဲ့တော့ဝတ္ထုနဲ့အာယုအခန္ဓာနဲ့အတိုက်တက်ပေါ့ပြောမှဆိုလို့ရှိရင်မျက်စိကအခန်းလာပြီးတော့တိုက်တာကအစင်အာယုနားကအခန်းအတန်ကနေလာတိုက်တယ်အတန်ကအာယုအဲ့လိုမျက်စိကဝတ္ထုမြင်ရတဲ့အစင်လေးကအာယုနားကဝတ္ထုအတန်ကအာယုနှာခေါင်းကဝတ္ထုအနံ့ကအာယုလျှာကဝတ္ထုအယတာကအာယုကိုယ်ကာယကဝတ္ထုအပုအေးအပြော့အမထိတွေ့မှုကအာယုနော်ဟရိယဝတ္ထုကဝတ္ထုလာပြီးတော့ဖြစ်ပေါ်လာတဲ့စိတ်အခြေအနေတွေကဖြစ်ပေါ်လာတဲ့အရာတွေကလာတိုက်တဲ့ဓမ္မလို့ခေါ်တဲ့သူကတော့ general point ကိုပေးထားတာဓမ္မယုံဆိုတာ general point ပဲစိတ်လည်းပါတယ်ယုံလည်းပါတယ်အလုံးကြံတွေးတဲ့အာယုန်တွေပေါ့နော်ကြံတွေးသိတဲ့အာယုန်တွေကိုဓမ္မယုံလို့နာမည်ပေးထားတာအဲ့တော့အာယုန်နဲ့ဝတ္ထုဆုံးမိခြင်းသည်နန္တရားဖြစ်ပေါ်ခြင်းအကြောင်းပဲရုပ်ဖြစ်တာကခုနပြောတဲ့ကံစိတ်ဥဒုအာဟာရကြောင့်ရုပ်ဖြစ်တယ်နန္တရားကြတော့ဝတ္ထုနဲ့အာယုန်ဆိုတဲ့ရုပ်နှစ်ခုစုံတယ်သို့မဟုတ်ရုပ်နဲ့နာမ်နဲ့စုံတယ်စုံစည်းမိခြင်းကြောင့်အသိစိတ်ဆိုတဲ့နန္တရားဖြစ်လာတယ်ဟောအဲ့ဒါမစုံငင်ကရှိတာမရှိဘူးအဲ့ဒါကိုသိတာပစ္စယပရိက္ခညာလို့ခေါ်တယ်အကြောင်းတရားကိုသိတာကိုယ်ကိုယ်လည်းစဉ်းစားကြည့်တခုတည်းပဲစဉ်းစားနော်မျက်စိနဲ့အစဉ်မျက်စိမိတ်ထားရင်မြင်တယ်ဆိုတာဖြစ်ကြလားနားပိတ်ထားရင်ကြားတယ်ဆိုတာရှိရလားကြားသိစိတ်ဖြစ်ကြလားမရှိဘူးလေနော်နှာခေါင်းပိတ်ထားရင်အနံ့ရတယ်ဆိုတော့စိတ်မဖြစ်ဘူးလေအဲ့တော့ဖြစ်လာတာဟာဒီအကြောင်းနဲ့အာယုံပေါင်းစုံမိခြင်းကြောင့်သာဖြစ်ပေါ်လာတာဖြစ်တယ်ဒါနတရားဖြစ်လို့အဲ့ဒီလိုအကြောင်းကိုသိတာကိုပစ္စယပရိက္ခဉာဏ်လို့ခေါ်တယ်အဲ့ဒီပစ္စယပရိက္ခဉာဏ်ဖြင့်အဟေတုဝိသမဟေတုဒိဋ္ဌိနာအဟေတုကဒိဋ္ဌိဝိသမဟေတုဒိဋ္ဌိအဲ့ဒီအမှားနှစ်ခုကိုအမြင်မှားတဲ့နှစ်ခုကိုဖယ်ရှားနိုင်ပါတယ်အကြောင်းသိတာကအဲ့ဒါကိုဖယ်ရှားအဲ့တော့အဟေတုကဒိဋ္ဌိဆိုတာအကြောင်းမဲ့ဖြစ်တယ်လို့ထင်တဲ့မှားရမှုစိတ်ဖြစ်တာသူကသူအကြောင်းမဲ့ဖြစ်လာတယ် automatic ဖြစ်လာတယ်လို့ထင်တယ်အကြောင်းမရှိဘဲနဲ့ဖြစ်လာတယ်လို့ထင်ရုပ်ဖြစ်တာလည်းပဲအကြောင်းမရှိပဲဖြစ်တယ်လို့ထင်တယ်အဲ့တော့အကြောင်းကိုတွေးလိုက်တာနဲ့တပြိုင်နက်အကြောင်းမဲ့ဖြစ်တယ်ဆိုတဲ့အယူဆတစ်ခုဖယ်လို့ရသွားဒါသူညာနဲ့သူဖယ်တာနော်တစစီဖယ်သွားတာတခါအကြောင်းကိုသိတဲ့ညာနဲ့ဘာကိုဖယ်တော့ဆိုဝိသမဟေတုဒိဋ္ဌိဝိသမဆိုတာမှန်ကန်မှုမရှိတဲ့အကြောင်းတရားအကြောင်းခုနကအကြောင်းကို
မှန်ကန်တဲ့အကြောင်းကိုသိတာကတစ်ခုနော်ပစ္စယပရိက္ခဉာဏ်ကမှန်ကန်တဲ့အကြောင်းအာဟိတုဆိုတာအကြောင်းကိုညင်းပယ်တာဝိသမဟိတုဆိုတာအကြောင်းကိုတော့လက်ခံတယ်ဒါပေမဲ့သူပြောတဲ့အကြောင်းဒီမမှန်တဲ့အကြောင်းဖြစ်နေဖဲလို့အကြောင်းလုံးလို့ဆိုလို့ရှိရင်လောကကြီးကိုဘုရားသခင်ဖန်ဆင်းလို့ရတယ်နော်ဘုရားသခင်ဖန်ဆင်းတာမဟုတ်ရင်သူပြောတဲ့အကြောင်းကမှားနေတယ်အဲ့ဒါကိုဝိသမဟိတုလို့ခေါ်တယ်ဘုရားသခင်ဖန်ဆင်းလို့ဖြစ်တယ်တချို့အိန္ဒိယဖလိုဆိုပြီးတွေဆိုပါတော့မြူမုံလေးနှစ်ခုပေါင်းလို့ယုတ်တိဏ္ဍာနေဖြစ်လာတယ်နော်ကနာဒရဲ့ဝါဒဆိုအဲ့ဒါတွေကတော့တရဝဘယ်လိုစားလာတယ်ဆိုတာတွေကိုဖလိုဆိုပြီးတမားတွေရေးထားတာလည်းရှိတယ်တရဝအစပဲအစလာတယ်ဆိုတာကိုရေးထားတာရှိတယ်မြတ်စွာဘုရားကတော့တရဝအစဟောကုန်မဟုတ်ဘူးတရဝလို့မဟုတ်ဘူးယုံနဲ့နာနှစ်ခုပဲဟောတယ်နော်ဒုက္ခနဲ့ဒုက္ခនិရောဓဒီနှစ်ခုပဲပြောတယ်တရဝဘယ်လိုစရဲဆိုဘုရားဘယ်လိုမှပြောသူတို့ကြတော့တရဝရဲ့အစလူတွေရဲ့အစပြောတဲ့အခါကျတော့မြတ်စွာဘုရားကပြမာတွေကနေပြီးတော့သိဆုံးလာပြီးတော့လူပုံမှာလူလာဖြစ်တယ်ကစပြောတယ်မြောက်ကစပြောတာတော့သိပ္ပံဆရာတွေပဲသိပ္ပံနေတဲ့ဒါဝင်ဆိုတဲ့လူပြောတာနော်အဲ့ဒါဘုရားဘာသာမှာမြောက်ကလူဖြစ်တာမရှိဘူးမြောက်ကလူဖြစ်တာမရှိဘူးနော်လူကလူပဲအယုဆိုးတဲ့လူကိုမြောက်ထင်ပြီးပြောရင်တော့တစ်မျိုးပေါ့နော်လူဆိုတာလည်းအမျိုးစုံမြောက်နဲ့တူတဲ့လူလည်းရှိမှာပဲအဲ့တော့လူရဲ့တိဆောက်မှုနဲ့မြောက်ရဲ့တိဆောက်မှုကတော့မတူဘူးပေါ့တရဝသူကနဲ့သူအဲ့တော့မြတ်စွာဘုရားကတရဝရဲ့အစာကိုမဟုတ်ဘူးတရဝတွေဘယ်လိုဖြစ်လာတယ်ဆိုတာမဟုတ်ဘူးအိန္ဒိယဖီလိုဆိုဖီတွေကတော့ပြောတယ်ဘုရားလက်ထက်ကလေးကမြုံမုံလေးနှစ်ခုပေါင်းစပ်ပြီးတော့ဖြစ်လာတယ်လို့ပြောတာကနာဒနောက်တစ်ခါကပိလစံခယဖီလိုဆိုဖီလို့ခေါ်တယ်ပဂတိဆိုတဲ့ထာဝရအရှိတရားနဲ့ပုရုရှဆိုတာပေါင်းစပ်လိုက်တဲ့အခါမှာနော်တရဝဖြစ်လာတယ်လို့ခေါ်တယ်အဲ့ဒါစံခယဖီလိုဆိုဖီဆိုတာပမာရီကတော့တင်ချာဒတနာဆိုပြီးတော့ရေးတယ်မာတော့စံခယဖီလိုဆိုပြီးဆိုတဖြည်းဖြည်းတိုးပွားပြီးတော့ဖြစ်ပေါ်လာတယ်ဟာအကြောင်းတရားတွေပေါင်းစပ်ပြီးတော့ဖြစ်ပေါ်လာတဲ့သဘောတရားတွေကိုသူတို့ဒါသရဝရဲ့အစာဆိုပြီးတော့လို့ပြောတယ်အဲ့ဒီပြောတဲ့အကြောင်းပြချက်တွေဟာတခုမှမမှန်လို့ဝိသမဟိတုလို့ခေါ်တာဘုရားသခင်ဖန်ဆင်းတဲ့ဆိုတာလည်းမမှန်ဘူးမဟုတ်ဘူးနော်တကယ်မဟုတ်ဘူးဘုရားသခင်ဖန်ဆင်းတဲ့ဆိုတာလည်းတကယ်အကြောင်းမဟုတ်ဘူးခုနကအနုမြူလေးနှစ်ခုပရမအနုမြူလေးနှစ်ခုပေါင်းစပ်ပြီးတော့ဒွိအနုကဝါဒဆိုတာအနုမြူနှစ်ခုပေါင်းစပ်ရကနေပြီးတော့နျူထရွန်တို့ပရိုတွန်တို့ပေါ်လေခုခေတ်ခေါ်တာဒီအဲ့ဒါတွေပေါင်းစပ်ပြီးတော့ဖြစ်လာတယ်ဒါလည်းမဟုတ်ဘူးလေပဂတိပုရိသဆိုတဲ့စံခယဖီလိုဆိုပြီးရဲ့အစဆိုတာလည်းမဟုတ်ဘူးအဲ့ဒါတွေအဝိသမဟိတုလို့ခေါ်တယ်အဲ့တော့စစ်မှန်တဲ့အကြောင်းတရားကိုသိလိုက်တာနဲ့တပြိုင်နက်မဟုတ်တဲ့အကြောင်းတရားတွေကိုလက်ခံတာတဲ့မှားတော့အမြင်တစ်ခုဖယ်ရှားနိုင်ပါတယ်ဒါတစ်ခုစီဖယ်ရှားသွားတာနော်ယုံနာကိုခွဲခြားသိတဲ့ဉာဏ်နဲ့တက္ကရာဒိဋ္ဌိငါဆိုတဲ့အယူဆကိုဖယ်ရှားလို့ရသွားတယ်ဒိဋ္ဌိတစ်ခုဖယ်ရှားတယ်ဆိုတာအပြည့်သက်ဖယ်ရှားတာမဟုတ်ဘူးတွန်းထားနိုင်တယ်ပေါ့တွန်းထုတ်ပလိုက်လို့ရသွားတယ်ပေါ့ဒီအတွေးကြီးကိုခေါင်းထဲကနေထုတ်ပြလို့ရသွားတယ်ဒါကိုပြောတာနော်တရင်ကပါတာဆိုတာထုတ်ပြတာသူ့အကြောင်းနဲ့သူထုတ်လိုက်တာခေါင်းထဲမှာမရှိတော့တခါအကြောင်းမှန်ကိုသိတဲ့ပစ္စယပရိက္ခဉာဏ်နဲ့ခေါင်းထဲမှာရှိနေတဲ့အကြောင်းပဲဖြစ်တဲ့ဆိုတဲ့အယူဆမမှန်ကန်တဲ့အကြောင်းတရားကြောင့်ဖြစ်တဲ့ဆိုတဲ့အယူဆဒီလွယ်မှာတဲ့အယူဆနှစ်ခုကိုခေါင်းထဲကနေထုတ်ပြနိုင်တယ်ဒါပြောတာနော်အဲ့ဒါကိုတည်းငါပဟာနာလို့ခေါ်တယ်
အဲ့တော့ဒီကနေ့နှစ်ချက်တော့ပြအောင်ပြောပြီးပြီနော်14ချက်ရှိတယ်ဝိပဿနာနဲ့ပတ်သက်ပြီးတော့ဟောထားတာ14ချက်ရှိတယ်အဲ့ဒါကိုတရင်ကပါဟနာလို့ခေါ်တယ်အဲ့ဒီအခုပြောခဲ့တဲ့နှစ်ချက်နာမရူပပြိစေရညာနဲ့ပစ္စယပရိက္ခညာအဲ့ဒီညာနှစ်ခုရှိပြီဆိုရင်သုလသောတာပန်အစင်တို့ဝိသုဒ္ဓိဘက်ကပြောတာသုလသောတာပန်ဆိုတာသောတာပန်ဖြစ်တယ်လို့ပြောတာမဟုတ်ဘူးနော်သောတာပန်ဖြစ်တယ်လို့ပြောတာမဟုတ်ဘူးသောတာပန်လို့အမြင်မျိုးရတယ်လို့ပြောတာသောတာပန်လို့မြင်တယ်ဆိုရင်လည်းသောတာပန်မဖြစ်ဘူးလေနော်ပညာရှိလို့မြင်တယ်လို့ပြောရုံနဲ့ပညာရှိဖြစ်တာမဟုတ်ဘူးလေအမြင်ချင်းတူတာပဲရှိကောင်းရှိမယ်ပေါ့အဲ့ဒါလည်းသောတာပန်မြင်တဲ့အမြင်မျိုးဆိုတာကိုပြောလို့ရသုလသောတာပန်လို့ပြောတာအဲ့ဒီတော့အခုဒီညာနှစ်ခုနဲ့မာရွေးနေတဲ့အယူဆ၃ခုဖယ်ရှားပြတယ်ဒါကိုမှတ်စောဒါဟာတရင်ကပါနဲ့ဖယ်ရှားတာဖြစ်လို့အပြည့်သက်ဖယ်ရှားခြင်းတော့မဟုတ်ဘူးဒီအလင်းရောင်ရှိနေသည်များအမောင်မရှိဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်အလင်းနဲ့အမောင်ကိုဖယ်ထားသလိုပဲဒီအသိဉာဏ်ကအဲ့ဒီမားနေတဲ့အမြင်တွေကိုဖယ်ရှားပြနိုင်တယ်လို့ဒီလိုရှင်းလင်းပြခြင်းပဲဖြစ်တယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဖယ်ရှားခြင်း၅မျိုးတည်းကတရင်ကပဟနာရဲ့အဓိပ္ပာယ်ဝိပဿနာဉာဏ်အစမှာအခုလိုဆိုင်ရာအစင်းစင်ဖယ်ရှားပြီးတော့သွားနိုင်မှာကိုယ့်ရဲ့နယ်ကလွယ်မှားနေတာတွေအလုံးမှာဖယ်ရှားမှာဖြစ်တယ်အမတမလွယ်တဲ့ကိစ္စတော့မဟုတ်ဘူးအမှန်သိဖို့ဆိုတာအမတမခရင်နေလွယ်လေးလို့တော့မအောင်မိလို့မရဘူးနာယိတံတိဋ္ဌိလမရဘနာယိတံအပိနဓမ္မတာမြတ်စွာဘုရားဟောတယ်နိဗ္ဗာန်ဆိုတဲ့အဆင့်ကိုမြင်မှုဆိုတာတဲ့ပေါ်ရောက်လေးနဲ့မရောက်ဘူးတဲ့နော်စွမ်းအားတတိအပြည့်မရှိပဲနဲ့လည်းမရောက်နိုင်ဘူးတဲ့နိဗ္ဗာန်ပဋိကတ္တပံလုံးလာဝိရိယထုတ်ပြီးတော့ကြိုးစားအထောက်မှသာဒီအတိကိုရနိုင်တာဖြစ်တယ်အဲ့တော့ဒီအတိဉာဏ်တွေဟာဆိုင်ရာလွဲမှားမှုတွေကိုဖယ်ရှားပြနိုင်တဲ့စွမ်းအားရှိလို့တို့တွေရဲ့ယဉ်ထဲမှာမှန်ကန်တဲ့အတိတွေရောက်အောင်တို့တွေကြိုးစားအထောက်အမှဖြစ်တယ်လို့ကိုယ်စီနှလုံးသွင်းပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေ့သက်ချရရှင်ဖေယဘုရားတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်းကျင်ပါပြုလို့ကြ၍အမတဒါနဓမ္မဒါနတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုကျွတ်သိလေးမြတ်စွာမမတ်သာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်နှင့်
လောကဆောင်တတ်တို့အားကုသိုလ်အမြတ်ဝေငှပါကုန်၏31ဘုံကျင့်ဒီကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း